nga pyo di yi jan ma ye chou nga khu nga pyo di ga potassium tat thu tan ne vitamin c a twet a yin a myet kaung ta khu phit par de a sa ji lwe de mwe kin sa a ywe ma tat ji ywe o mya thi lu rai a twet jan ma ye a chou jesus mya de a sa sa phit thin sha par de calorie myet ma sa pa wen ne a twet အားကစားသမားများအတွက်အင်အားရရှိရေးမှာအထူးအလေးပေးခြင်းခံရပါတယ်။ဒါပြင်ပျော်ဝင် fiber ကြွယ်ဝစွာပါဝင်တာကြောင့်သွေးတွင်းကိုလက်စတောကျဆင်းစေရာမှာအထောက်အကူပြုပါတယ်။နှစ်ပြောသည်မှအောက်ဖော်ပြပါကျန်းမာရေးအကျိုးကျေးဇူးများကိုရရှိစေပါတယ်။နံပါတ်၁အလွယ်တကူအစာကြေလွယ်ပြီးအာဟာရဓာတ်မြင့်မားစွာပါဝင်ပါတယ်။နံပါတ်၂ဝမ်းလျှောဝမ်းပြည့်ခြင်းကိုကုသရမှာထိရောက်ပါတယ်။နံပါတ်3အုံနောက်အာယုံကြောကိုတည်ငြိမ်မှုဖြစ်စေပါတယ်။နံပါတ်4အယိုးစနစ်ကြီးထွားမှုကိုအားပေးနေပါတယ်။နံပါတ်5သွေးတိုးကျစေပါတယ်။